Hello, my Minglaba. Channel is Bigboss Reaction Channel. You should like it. Kunya ni maro di. Jom ini video dale segala itu kumono. Ni video be cai nama. Tada dulu ye lesi soya be kono. Ero ni video ku be cai nama dulu soya ni. Macam mana yang diusul tu? Warna pelarai segala ni siapa kono? Ari pinggu. Kua bima bima tak boleh pelalu. Cara dengan jiri apa kono? Dulu dengan dari ku bima pinggu melu draw usul cawan kono. Pelarai hal ini cawan cakap orang orang jila kono. India wah, boleh mah. India tak macam ni, biar saya sekali tukang, boleh. Jangan orang jangan tukang pun lagi. Tukar biar orang lagi. Di mana ni? Ni ni di, bahagian federal democracy, boleh. Federal democracy, biar tu jisal ni, lang mah, satu ibu dia, awam yang cium bazi juga dua orang. So dah buat dua orang biar orang. So biar jangan tu itu borang. Di mana ni? Dari siapa macam ni? So itu borang ni, biar jangan biar dah orang. Di mana ni? Chele, sumu, nampak pesi, cukai nampak belau jauh kan, logo tua dulu, muara itu ni. So at Asia pun, at Asia policy itu kan kaisur ada, kaisur ada. Ini ada sih mian muara pun, si Asia muara pun, so ada ramu itu kaisur ada. Kaisur itu logo logo depan. Ni mana yang pada itu sedang beri, dahlia sedang beri itu ya. Jangan tu nengah dahlia. Tengelam macam mana? Tu mian sedang beri ada tiup, jangan nengah dahlia. Terus ini sih susu awam je ni. No, so lo, itu. Betul lo dah, no, betul asal. Tanda mana Taiwan di mana dah, Jawa, Suja, Sunija, Baja, Nyajar, itu ni, nanti orang jira kajar oleh. Lari tanda mana dia curi Sunija, di mana yang pada di Sunija di samping juri jauh lah, ya lo. Bah, sepi mana, di mana yang cina, bah sepi nanti sih, bah sepi nanti sih tu sebab, tu ye, sengaja tu kau ceri, tuh ceri, tuah lah. Mana kalau saya di ni kapu, tu cerau dua leh. Mana kita suraga, mana kita nampak nasib tahun ini Januari ruang atau ente nampak nasib ini Januari puji orang baru, baca orang le, so campur juga tak kuat. Mana kita nampak nasib tahun Januari tiga, di mana yang milih new ma, tiri bapa songsong program masih, tiri bapa di, nai nasa gaya tujuh awak ni lupa dalam masih, no, nampak nasib ini Januari leh juga, di mana yang new dalam ni nasa gaya usum awak ni lupa dalam, cut dalam, si gol no, cut dia le, ah si gol malu, tapi terus lagi masih bo. Pihak muara tu naik lebar, ni mah eh Cina, nampak mana ni biru biru China, ni biru biru China, Taiwan pun ada, ni biru biru China, ada itu ada, ni mah lepas itu ada sahaja tu, tu alat sesan sekap yang mana macam tu naik lebar. Okay, no, tu pihak ini, ni biru China mah, suaya lau macam tu, posa mah. Baru tu, orang negara ni mah pihak dia tu bodoh bodoh siapa, cuma negara ni, cuma Taiwan ada lebih tu China mah, tu kau biru, China tak jauh pihak pihak ni kalah ni mah, mana tangguh sih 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 tu, tu ada. Kalau tu orang negara ni apa, negara ni lepas ni, biro tu mian negara tu dili jarum tu terus cintam buat, terus kekay negara, darah kura suruh negara jarum tu, tanya umur topan buat terus ti, kalau tak ada mana lagi, terus ti jenis orang, jenis macam ni, macam orang nasal liku ni, jenis orang itu sejati, piye pasal piye malay orang, kalau tu orang nasa gaya terdengar tahun ni piye game juga, kalau dia nasa gaya terdengar tahun ni, nampak orang jenis orang itu tu terdengar tahun ni piye, jenis itu sejati semua, no. So, tujuh tipe ni, nampaknya fikiran ti mana mah, tujuh tipe ni apa, terus bahasa bangsa ni pernah dalam le, terus ulang ulang sura, migong ah, terus ni, tanda mata mah migong ni sih, jadi nampaknya dia bayi mah, tanda mata mah ni orang ni ada segala tu orang ni sih barai, macam, apa tu berapa, terus ni kalau tiga ni migong ni, ni migong mah, bahasa ni je sih tu le sura, terus awal ni, tiga suaya ni tahu guru sebut darah, mana barai sepi mana, dah terus sebut darah, terus ni ni mah. Tu orang yang ni ni di ni mana yang ni pada ini bapa polisi kaya amal sorat tu, naale cik tu orang tiga, jangan tu orang, jadi cik ayi naik cik orang tu, tapi video orang super pun boleh, tapi cik orang yang jadi jadi orang super cina, alu loh sih, tapi orang tujuh jauh kan, kalau tahun setengah ni biar bapa malas sorat migong aro, dua yang jenis ni mah, sih ni jalan ni biar, siwa itu mari jenis ni mah, naik ayi itu mari jenis ni mah, tanda mana jenis ni mah, satu ni biar, jadi orang mizan mari jenis ni mah, ada kata tahu kan tu, tahu kan tu jenis ni mah, tahun setengah ni biar bapa malas, tahun setengah ni kalung siwa ni mah. Barai sunyi jauh itu, kalau ibu cikong jam le, barai pelan le, soalnya megong itu, ramai jenis macam sini jauh aja, sini jauh, tapi tuh ya, tuh ya so, tu cuma le tiga barai, mau di kalung jauh itu, kalung mah, kalau pun ada ni pun terlalu le, soalnya cuma le tiga ni barai, sahaja yang ada, no, ada darma tawa ni kisah ni, cuma lu pura apa, cara apa malah darma tawa mah pasi le, lu ni, di Januari nasanya ngaya ni lagi, satu la le, American bagan la le, sabo, no, ada pale suruh. Mereka tahu mana dia wanita awal. Di mana yang aku, mereka yang ada yang lawu lepas cium malu jauh, malu naya suhu jauh. Oh, soyeng sen, oh, ni esok lawu mesti umur suhu jauh. Sen, tear full, no, sen leh lawu. Tama lagi video dah. Siapa yang turun ini dah, soyeng ni boleh. Biar no, amian sung teri biji apa ni? Teri bilai biu. Di mana yang aku belum melajar naya suhu. Mereka yang ada yang
တီးပေးလိုက်တယ်ဆိုတော့အမေရိကန်တန်ရုပ်အနေနဲ့ဒီလိုတီးပေးတယ်ဆိုတာကမြန်မာနိုင်ငံတည်းမှာဆိုးွားတဲ့တိုက်ပွဲတွေကြီးကြီးဖြစ်နိုင်တယ်ဖြစ်နိုင်တာမဟုတ်ဖြစ်ကိုဖြစ်နေတာလေနော်ခုကထဲအလေပိုင်းမှာကြံတော့တာပူပူဆိုးွားတိုက်ပွဲကြီးကြီးဖြစ်နိုင်ခြင်းရှိတယ်ဆိုတော့ကောက်ချက်များသူတို့ချထားသလားဆိုတဲ့အမေကတော့ရှိတယ်ဘာလို့ဆိုတော့သူတို့ကသူတို့နိုင်ငံသားတွေကိုလာလဲဖို့မလဲဖို့မလဲဖို့ကိုပဲအတိအကျလုံးဝလုံးဝမလာနဲ့တော့လို့ယူဒန်ပြောရင်ရတယ်အစိုးရဆိုအမြင့်ဆုံးသတိပေးချက်ပေးတယ်လုံးဝမလာရဘူးတော့ဖြစ်သွားတယ်ဆိုတော့ပြောရင်တော့မြန်မာနိုင်ငံကိုလာလဲမယ်ဆိုရင်တော့မြန်မာဘက်ကဗီဇာတွေပဲထုမယ်ဆိုရင်တော့ကျန်သူတည်ရင်တော့သူ cancel လုပ်ခိုင်းမယ်တဘောရှိတယ်လင်းလက်မဲ့ဝယ်ရင်တော့ cancel လုပ်ခိုင်းမယ်တဘောမှရှိတယ်ဒါပေမဲ့ဒါမှမဟုတ် third country ပေါ့တတိယနိုင်ငံတစ်ဆင့်လေတစ်ဆင့်လှည့်ပွင့်လာမျိုးဆိုလို့ရှိရင်တော့မင်းတို့ရောက်လာရင်သက်ဆိုင်ကိုရောက်တဲ့ data ကအုပ်ချုပ်ရေးအာဏာပိုင်နေနဲ့မင်းတို့ပုံမှန် contact လုပ်နေဖို့လိုအပ်တယ်ဆိုတာမျိုးသူပြောကောင်းပြောနေတယ်ဘာလို့ဆိုတော့မတော်စားသူတို့နိုင်ငံသားတယောက်တစ်ခုဖြစ်သွားမှာသူတို့နိုင်ငံသားကိုကာကွယ်ရမယ်ဆိုတဲ့စိတ်ကြအမေရိကန်နိုင်ငံသားချီလှမ်းတဲ့နေရာတိုင်းကသူတို့နိုင်ငံသားကိုကာကွယ်ရမယ်မြေလို့အမေရိကန်သတ်မှတ်တာတကယ်နိုင်ငံကောင်းပေါ့ခေါင်းဆောင်ကောင်းပြီးသားရလေအခုကကိုယ့်နိုင်ငံသားတွေပြန်ချနေတာတော့အဆင်မပြေဘူးနော်အမေရိကန်ဆိုတာကအမေရိကန်ရဲ့ဗီဇာပေါ့နော်အမေရိကန်ဗီဇာအဲ့လိုတင်လာဆိုတော့တေးုပ်လည်းဒီဗီဇာရှိပါတယ်ဘာလို့အင်အားကြီးနိုင်ငံဟုတ်ပြန်နော်ဆိုတော့သူတို့ရဲ့ဗီဇာကတွေးတယ်ရှင်းရှင်းလေးသူတို့နိုင်ငံသားချီချသွားတဲ့မြေအဲ့ဒီမြေကြီးကိုသူနိုင်ငံသားကိုလိုက်ကာကွယ်ရမယ်ဆိုစိတ်ကိုသူတို့မှထည့်ထားတယ်ကာဝယ်မယ်ဆိုတဲ့နေရာမှာတော့ခင်ဗျားစဉ်းစားကြည့်နော်ပုံစံမျိုးစုံနဲ့စဉ်းစားရအောင်နော်စဉ်းစားနော်အဲ့လိုအထိသူကစဉ်းစားထားတဲ့လူတွေအဲကြောင့်မြန်မာနိုင်ငံလုံးဝမလာနဲ့လို့သူတတိပေးလိုက်တာဆိုတော့လုံးဝမလာနဲ့ဆိုသူတတိပေးလိုက်ရတဲ့ပထမတန်းမှာတော့ဒါအမေရိကန်တီးပေးပြီးအသိမကြခင်မှာအမေရိကန်ရဲ့တပည့်လေးတွေဖြစ်တဲ့ဗီဒီအင်းတို့ကနေဒါတို့ဩစတြေးလျတို့ပြီးနိုင်ငံကြီးနိုင်ငံဥရောပနိုင်ငံအချို့တွေလာပါလိမ့်မယ်ဟုတ်တယ်မြန်မာနိုင်ငံမသွားနဲ့မသွားနဲ့သူတို့လိုက်ထုတ်ပြန်နေမယ်ခင်ဗျားတို့စောင့်ကြည့်နောက်တစ်ရက်နေ့တွင်ဒီနေ့မနေ့ဖြစ်လာလို့ထုတ်ပြန်လိမ့်မယ်အလုံးဝမလာနဲ့မင်းတို့နိုင်ငံတို့တိုင်းမလာနဲ့မလာနဲ့ဆိုပြီးသူတားကြတယ်အရေးကြီးတဲ့စီးပွားရေးလုပ်ငန်းတွေတွေ့ရတာမျိုးလောကဒီမှာ investment တွေရှိထားတာမျိုးဆိုရင်တော့လာမယ်ဆိုရင်တော့မင်းတို့မြန်ဆန်လာမြန်ဆန်ပြန်ဘာမှမလိုတဲ့နေရာမှာမတော်နဲ့ဆိုတော့မျိုးတို့တားမြစ်ကြမယ်တဘောရှိတယ်ပေါ့ဗျာဒါတို့နိုင်ငံတော့တို့ကာဝယ်ဆောက်ရှောက်မယ်တို့ advising လုပ်တဲ့တဘောပေါ့နော်ဆိုတော့မြန်မာနိုင်ငံမှာလည်းတို့ပြောတဲ့အတိုင်းဟုတ်သလားဆိုတော့ခင်ဗျားတို့လည်းသိတဲ့အတိုင်းပဲဟုတ်သလားမင်းခင်ဗျာအခုပဲတိုက်ပွဲတွေကခင်ဗျာတစ်မျိုးပြီးတစ်မျိုးပြီးစင်ခဲဖြစ်လာတော့ဟိုကျွန်တော်တို့ပြည်တွင်းမှာနေထိုင်တဲ့ကိုယ်နိုင်ငံသားချင်းချင်းတော့နေရထိုင်ရတာဟိုငါတို့မျိုးဘရော့မြကူးဆက်လာမလဲဆိုတော့စိုးရိမ်စိနေနေနေကြရတာဖြစ်နေတယ်ဒါတို့ပြည့်တဲ့အတိုင်းနော်အားလုံးစိုးရိမ်စိနေနေကြရဆိုတာဒါဒီဘန်တီးပြီးတဲ့ကိစ္စနော်ဆိုတော့ဒါတစ်ချက်ပေါ့နော်တစ်ချက်အဲ့တော့ဒီမြန်မာနိုင်ငံနဲ့ပတ်သက်လို့ရှိရင်တော့ဒီအမေရိကန်ဘက်ကအဲ့လိုထုတ်ပြန်ထားပြီးဆိုတော့ဘာပဲပြောဟိုကျွန်တော်တို့မြန်မာနိုင်ငံသားတွေလည်းဒါသတိထားရမယ်သဘောတော်ရှိတယ်ပေါ့ဗျာအမေရိကန်များဘာကြိုးသတင်းတွေရထားပြီးဒါမှမဟုတ်သူတို့ဘယ်တွေကိုဘာမှသူခိုင်းထားလို့ဒီလောက်ထိသူစိုးရိမ်နေရလို့ကျွန်တော်မသိဘူးပေါ့နော်သူတို့ဘယ်တွေသူဘာတွေခိုင်းထားလို့သူတို့ဘယ်တွေကဘာတွေထားလို့မမို့လို့သူမွေးထားတဲ့ဟာလေးတွေကသူမွေးထားတဲ့အကောင့်လေးတွေကဘာတွေထားလို့ကြမှာမို့လို့သူကဒါကိုသူကိုယ်တိုင်ကြိုသိလို့သူဂိုင်လိုက်ချတာလို့များသူ့လူသူ့နိုင်ငံသားတွေမလာခိုင်းကြရတာမသိဘူးပေါ့နော်အဲဆိုအခုတတိယတိုင်းပဲရန်ကုန်9000တက်ရင်9000တက်ဆိုတာဘာလားဟိုဒီငင်းလေးတို့အုပ်စုဖွဲ့တော့ဒါကို NUG ရဲ့လက်နက်တပ်ဆင်ပေးလိုက်ပြီးဆိုတော့လူတွေပြီးခဲ့တဲ့ရပိုင်းကထွက်လာပြီးတရင်တွေကပြီးခဲ့ရပိုင်းကခင်ဗျားဟိုအမြန်လန်းဟောင်းရန်ကုန်မင်းလေးလန်းဟောင်းပေါ့မျိုးလုံးမဆိုဘူးရန်ကုန်မင်းလေးလန်းဟောင်းရဲ့ဘေးကဂျွာချူတော့ပေါ့ပဲခင်ဗျာဘေးကဂျွာချူပေါ့နော်ဟိုဖြူးနဲ့ပတ်ချလိုက်ပဲနယ်ကုန်ဖြူးအဲ့နိုင်ပတ်ချလိုက်တွေကုန်တော့ဒါ PDF တွေကရောက်ချလာတယ်ရောက်ချလာလိုက်လာပြီးတော့ရှောင်းတခင်လာဝင်လာလိုက်အဲ့လိုဖြစ်နေတာဟုတ်ပြအဲ့တော့ဒါတွေကအကုန်လုံးကစိုးရိမ်ကြပါဘူးနော်အားလုံးကနေပြီးတော့ချီတက်ပြီးတိုက်ခိုက်ကြတော့မှလားဆိုတော့ကောက်ချက်ကလေးရှိနေတယ်တင်းအစနာတွေလည်းထွက်တယ်နေပြီးတော့ချီတက်တိုက်ခိုက်ဖို့ပြင်နေကြတယ်လူစုနေကြတယ်ဆိုတော့ဟာမျိုးပေါ့အင်အားတောင်းနဲ့ချီပြီးနေပြီးတော့ဝင်မယ်ဆိုတော့တင်းတွေကလည်းအစနာတွေကြားနေရတော့ဒါပွင့်လို့ပြောရင်တော့ဟိုနိုင်ငံသားချင်းနိုင်ငံသားကြားမှလည်းဒါစိုးရိမ်စကိစ္စပေါ့နော်ကဲတောင်းနဲ့ချီဝင်မယ်ဆိုတော့သူတို့လည်းတည်တော့လှန့်နေကြပြီနော်ဆိုတော့နောက်တစ်ခုကကျွန်တော်တို့နိုင်ငံမှာဒီလိုစိုးရိမ်စရာကောင်းတဲ့ခင်းကျင်းတွေဖြစ်နေပေမဲ့အခြားတစ်ဖက်မှာတော့ခင်ဗျားဒီနေ့ဆိုရင်သတင်းသိရတဲ့အချိန်မှာအခြားတစ်ဖက်မှာတော့ဟိုတရုတ်ပေါ့နော်ဟုတ်ပြီဒါလေးကတော့ကျွန်မပြောထားတဲ့ဗီဒီယိုလေးဖြစ်ပါတယ်ပေါ့နော်နေပြီးတော့အင်အားတောင်းတဲ့ခြေတိုက်မယ်ဆိုတဲ့သတင်းလည်းသူတို့လည်းကြားနေပေါ့နော်အားလုံးလည်းပြင်ဆင်နေတဲ့ဟာတွေကလည်းကြားနေပြီပေါ့နော်အဲ့တော့ဘယ်နေ့လဲတော့မသိဘူးနော်ပြင်ချတာတော့မြို့တော်လိုင်း3နှစ်ပြည့်ပတ်ဝန်းကျင်တော့ဖြစ်မယ်ထင်တာပေါ့နော်ဆုံးနေကြည့်ရှုပေးတဲ့သူရောက်စတိုင်းကိုကျေးဇူးတင်နေကျွန်တော်တို့နောက်ဗီဒီယိုတစ်ပုဒ်နဲ့ပြန်တွေ့ကြရအောင်နော်အားလုံးပဲ God bless you all